တနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2000အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးစံစာနီကိုရဲ့တပတ်စာထဲတော်ပင်ဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာမြန်မာနိုင်ငံမှာနံပါတ်1ဆရာကြီးစံစာနီကိုရဲ့ဟောဆန်းကြီးကိုကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေတင်ဆက်ပေးမှာပဲဖြစ်ပါတယ်ဒီဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကို subscribe မရသေးဘူးဆိုရင် subscribe နှိပ်ပြီးအားပေးသွားကြပါအောင်ခင်ဗျာအားလုံးတော့ချစ်မေဆွေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲခုဆက်လက်ပြီးတော့ဆရာကြီးစံစာနီကိုရဲ့ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာအခုပထမဆုံးနားဆင်ရမှာကတော့တနင်္ဂနွေသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာခန္ဓာလကိုရတနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဩဂတ်လ22ရက်နေ့နေ့31ရက်နေ့တော်တွင်မှာရပိုင်ခွင့်နေလဲဝယ်ပြန်ရမယ်ကြံ့ကြာနေတဲ့ຢာတွေကိုပြင်းပြအောင်ဆောင်ရွက်နိုင်လိမ့်မယ်ခက်ခဲတဲ့ကိစ္စတွေကိုပြေလည်အောင်ဆောင်ရွက်နိုင်လိမ့်မယ်သူတစ်ပါးနဲ့ကိုယ်နဲ့ကြာဖြစ်နေတဲ့ပဋိပက္ခတွေကိုညှိနှိုင်းနိုင်လိမ့်မယ်အရာဝင်းနဲ့ဆက်ဆက်မှုရဲ့အနှစ်သာရကောင်းခြင်းကိုကြုံပြီးတော့ခီးသွွားရန်ဂျန်လူများပြည်တွင်းသာမကပြည်ပခီးတွေထိထိုးပေါက်အောင်မြင်နိုင်တယ်မိမိနဲ့သူတစ်ပါးချင်းမှယူဆမတူလင့်ကစားကိုစန္ဒရှိတဲ့ကိစ္စတို့ကိုရဲရဲရှေ့တိုး၍အထူးတလဲအောင်မြင်နိုင်ပါတယ်ဒီဒီမေးချင်တဲ့အကြောင်းလေးပေါ်လာရင်ဒီစံစာနေဖို့ application ကိုအသုံးပြုပြီးတော့မေးမြန်းလိုက်ရုံနဲ့ကိုယ်တိုင်ကိုယ်ကျလူတွေ့လာမေးတဲ့အတွေ့အကြုံမျိုးရရှိအောင်調査ပေးထားတယ်။ဒါကြောင့်စံစာနေဖို့ application ကိုယုံကြည်စွာသုံးချနိုင်ကြောင်းတင်ပြပါမယ်။ဒီပါလေ။20နှစ်ရည်ရတော့ရာရာစင်ပြေခြင်း၊ကံကောင်းခြင်းနဲ့ဘဝတိုးတက်ခြင်းကိုကြုံမယ်။23ရည်နှစ်ငွေကြေးလုပ်ငန်းစီးပွားကံတက်လန်းနဲ့အောင်မြင်မှုကံပွင့်သောနေထားရှိမယ်။ခေါင်းစည်းခေါင်းလျှော်ပြည့်ရလေမတန်ကျိုးရှိမယ်။24ရည်နှစ်မှာရှင်ပြန်မှုမများအောင်မြင်ပြီးတော့အလိုပြည့်စုံခြင်းနဲ့ကံကောင်းခြင်းကိုကြုံမယ်25ရက်နေ့ရတော့ယံပဋိပက္ခတွေကြားတဲ့ကဖြတ်သန်းရတယ်26ရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းရှိမယ်29ရက်နေ့မှာလူမျိုးကွဲအကျိုးပေးမယ်အယဝေးနဲ့ဆက်ဆက်လုပ်ကံမှုကျိုးပေးမယ်28ရက်နေ့မှာငွေစုလိုက်ဝယ်မယ်လက်ပွင့်မယ်29ရက်နေ့မှာမှန်းနာနဲ့လက်တွေ့ကွာဟမယ်စိတ်ရှိသီးခံရမယ်30ရက်နေ့ရတော့ကောင်းသောကံကြမ္မာနဲ့တိုးတက်ခြင်းများလွှမ်းမိုးနေတဲ့မိမိရည်ရွယ်ချက်နဲ့လိုလားချက်တွေကိုလက်တွေ့ကောင်းထည်ဖော်၍ကောင်းသောအကျိုးဆက်နဲ့အောင်မြင်မှုကိုရနိုင်တယ်။အဲ့ဒီနေ့ကဒနာသိတိနက္ခဆန်းရှင်တဲ့နေ့ဖြစ်တဲ့31ရက်နေ့ကတော့ဝါကောင်လပြည့်နေ့ဖြစ်တဲ့ကြာသာပတိနေ့နဲ့ဝါကောင်နဲ့တိုက်ဆိုင်တဲ့နေ့မှာအိမ်မှာရှိတဲ့ဘုရားရှင်မှာမုန့်ကပ်လူပေးပါထူးထူးခြားခြားကောင်းခြင်းကံတွေရနိုင်ပါလေ။တပတ်တာကာလအတွင်းမှာတနင်္ဂနွေသောကြာစနေနေ့မွေးသူများနဲ့ပူပေါင်းပြီးလှုပ်တဲ့ကိစ္စအောင်မြင်မယ်။တနင်္လာနေ့ကြာသာပတိနေ့မွေးသူများကြောင့်စိတ်အနှောက်အယှက်တွေဖြစ်တတ်တယ်။နှစ်ခုန်ကိုကနန်းတွေကျိုးပေးတယ်။အဖြူအစိမ်းမိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများလုပ်ကိုင်းအောင်မြင်နိုင်ပါတယ်။ကောင်းသောကံကြမ္မာများထင်ရှားစွာရစေရန်လို့ငါနေအနီးပါးမှာရှိတဲ့သက်ရွယ်ကြီးရင်သူတို့ကိုအစာအဟာရနဲ့ဆေးဝါးဒါနပြုလိုက်ပါကျေးဇူးတင်ပါတယ်အခုတခါနာစင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာတနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဩဂတ်လ22ရက်နေ့ကနေ31ရက်နေ့အတွင်းမှာအထူးကံကောင်းတယ်ကိုလှုပ်သမျှထူးထူးခြားခြားအောင်မြင်မယ်ဘလောက်ခက်တဲ့ကိစ္စမဆိုကိုကံတွေဖြည့်ရှင်းရင်အောင်မြင်စင်ပြေခြင်းကိုရနိုင်တဲ့နေသားနဲ့တိုးတက်တဲ့ကံခွင်လန်းဘဝအခြေအနေလုံးစုံကိုဖန်တီးရယူနိုင်တဲ့အနေထားကောင်းသောအခြေအနေနဲ့တိုးတက်မှုခွင့်လန်းတွေကိုရရှိပိုင်ဆိုင်တဲ့အနေထားတွေကိုကြုံတွေ့ရပါနိုင်မယ်။ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလောက်တာတွေကထူးထူးခြားခြားကောင်းတဲ့အနေထားတွေရှိတယ်။ဒီဒီမေးချင်တဲ့အကြောင်းလေးပေါ်လာရင်ဒီစံစာနေဖို့ application ကိုအသုံးပြုပြီးတော့မင်းများလိုက်ယူနဲ့ကိုယ်တိုင်ကိုယ်ကျလူတွေ့လာမေးတဲ့အတွေ့အကြုံမျိုးရရှိအောင်စူးစမ်းပေးထားတယ်ဒါကြောင့်စံစာနေဖို့ application ကိုယုံကြည်စွာသုံးချနိုင်ကြောင်းတင်ပြပါမယ်။နှစ်ဆယ်နှစ်ရည်ရွယ်ကိုတွေ့ရာရာဆင်ပြေတဲ့နေ့ဖြစ်တဲ့
23年嘛，我一共四班六班批的，那是六年嘛，都没批的那个，家委批先生，谁多改要来的？那是俺一年了，爷爷是一张件，身边件刚刚件交没，那是超一年嘛，几个啥身边没都没过来交没，那是去年年嘛，我这一拉喇叭也要刚件身边件交没，那是十一年嘛，人人身边了没，还带看面没。 那些高原的嘛，包包的、宽的、高栏杆这些，都是家家都带的。到这里的那地的山些的，哎尼嘛，我本身就是，没那啥偏僻，路难上。到这里的那边那个要的，哎尼啊，爷爷身边这些高头干的奔波的，哎尼嘛，搬票总管不要的，路要收账的，路要别的的。加大不的呢，包头呢，应该呢，每组的高脚别比着。 今年那年早家呢，梅都面酱，谁能说的的撇得的，这里是也没。东桥过个那里，就别的，比较有米个要弄的要弄个东北了，俄罗斯也给啥，三月半，那是多一年嘛，刚是刚小票来吧，土家都高年干的，也是喇叭里面，接受点嘛的。阿五的哥，上那边哪天也嘛个咯？应该到你们家对，好像一百批吧的，怎么样？应该呢，梅都阿龙，明个喇叭。 那趟那是走过呢，August 啦，那是那一年呢。当时第二年多对哈，不管对一般的，七零的送票，七零的啥样的嘛。这蛤蟆们老铺子的老的，对口新疆比老干比，土家的阿弥陀佛也没。我的这表面老干来的给啥么子么，刚到多点么个也没。现在呢，老的表面啥的经过，帮上的那啥吧，老的的那啥啥吧。 龙安门的庙也点点写着老婆，我们来呢。提前嘛上来的给啥么子庙？土家的那个地图，想想到撇到身边来那个半年的。你的民间的叫你包了人，第三张你不 application 过，啊，总票比了，明明来有呢。个人国家留队，拉米的对中央也是要交叉备查的。 大家，三三年不 application 过，用几撮东墙来交这边办理。那三年的嘛，包了的可以的，我来对东墙不完，这两修吧。那是多一年，土刚刚那那批的，刚是刚小票来，土刚里面。那是六一年嘛，我已经龙安给啥表示龙安木身边经过交没。那是二一年的了。 新边木么子么？奥面金包拉的水库么子么？三月奥面金我交没。那是超越你别的哪里？一年内退退对没？那是去年的嘛？没刚水刚超过一年呢，不管多得钱我也行没。那是十一年嘛？而且我要刚到的那是个九零没？那是过一年嘛？我接了喇叭身边没。都是一年，像你们那面的那批的，在那地里那个三十年的。 哎尼嘛，路上那票，土家的高年干也没。都在第二年啊，那边的，瓦岗那边的，哎尼嘛，路上那票吧，蒙路吧，一般的送票接的过来，前面路干嘛？这年那里，应该呢，普通的梅族的过高脚背的，这年个女的，十年的梅族名叫谁？那些片面，这，从过个那里脚背的，我要。 雷毛要努力要那个东北俄罗斯也给啥三月半，水阳必须来这个过泥巴塘来吧，刚到跟半截的多点前面，请下早班没，结束点嘛。阿古的哥，咱俩哪天也忙个咯？普陀山里面面对，好像一百批吧的，怎么样？普陀那边都阿罗明个喇叭，那趟那是走过呢，August 那是尼亚尼亚的，都是第一年招对嘛。苏邦龙安这边没刚水刚超过一米，过半送票前的许多老干部的高，还没有没水机都几个都疼啊，刚到过年也是没。啊，对口的呢，包包来的南疆的这个，来对港台包边了，起码差的多个，我港台包原来身边没。苏邦龙安这边没，米大叔呢不在的，刚年的电视台呢都在前那个中队压力。 你的民间的叫你包了人，第三张你不application过，啊，总票比了，明明来有呢，个人国家留队，拉美的对中央也是要交叉备查的。
Dajang, Sanzanibu application go. Yongjizwa, Dongchanejo, Tibiabari. Nasani and Yaro, Yaya Gongyan Gane, Dota Chingani, Bobame. Nasat Thoyanima, Weiji Gangame, Yawin and Sasabi loaded, loaded, Jubime. Gongsi Gongsho Bulu, Emadan Gongne. Nasat Li Yanima, Lalaba Gangangyan Jubi Jinkan Jome. Gampuime Nasang Ayanima, Xian Dankane, Shibi Loame Nasak Chayanima, Bobo de Quinye de Goletri, Sawyan Jubime Nasak Konyanima, Yawin and Sasabi Lode Lode Jubime, Lapuime Nasak Shiani, Wijigan, Longangan, Siwagan, Loso Dodeme, a low machine to Loyam Nasak Koyani, Yaya Simbijin and Dode Chinjome, those Ayanima. Lu Yong Doka be that day. A Taikanja, Piazan at it. Those at the end, Yaya Simbi don't need Piet. Wagon Labi Nile Taito, A name, a good old Kamu Puyele, Tujani, and Joseco Yashin, and Mari. Danielani, Taujani, Ingani, Withuri, Kanjo Pime, Chadabrini, Sinini, Withuri, Doka be that day. Chout Nick, Kongani, a Jobide. A Piaon Bayon, the Yong Doko, Winston, those will be. Alusia Kisamia saw your bar. By your bum when it is Pia Kalubi, Loya Sudama, Sudam Piba, me, Jesu Tema. A good car, Santa Nazia Magado, Charabri Dalmina, Hosan Ibe Pibara, Chada Badini, Medu Alo, Migalaba Natana said Dogune August Land, Nesani and Yanni, those at DNA, Dodwema. Go Kesade, Tudua Kesade, Uza Baby Loa Lime. Go by Yadi Jenna, Logan Muri Simbide, Wiji a Pamadimu, a Gonjam Yade, Chechen Sophia be she to Logan Geno Ye, Gondo Kanjamago Yam. A Jom Yago, Diga Matame, Lola de Kesaria, Gone Amyamu Yam, Tujade, Joja Jingo Yane, eh? Go by Dwekogo, Ledwe Jaja, Doncha be Logama. Lila Jin Sansi Jinne, Dode Chino Yakala le Pieta Dre, Pinya Dinango, Satin Jinile, Sawyana Yakala Pieta. A ya we are gone on the Dizagadi Gule, John Duyabame. It imagine a jolly polar in D Sansanibo application go. A don't you be wrong. Mimia Layone, Korangoja Ludwe, La Mire, a Dre Jomio, Yashio, Josabi Tabe. Tajan, Sanzanibu application go. Yongjizwa, Dongchanejo, Tibiabari. Nasani and Yaro, Yaya Sibijine, Dote Cheshide. Nasa Thoyanima, Jan Dakane, Shibi Loame. Ainiale, Gonsi Migala, Pilu Kane. Nasa Lianima, Mekonsi Gon Toku Yajimboa, Dote Cheni Ship. Nasa Nayanima, Lumiowe Jubile, Gabia Jubile. Aya we are gone the inch ome, Nasa Chayanima, Wiji Lalabaga, Tugame, Nasa Konyanima, Jane Shimbima, Amyame, Nasa Shianima, Toka Yoturio Kunyame, Yibane, Sumpia Jetty, Chamayame, Nasa Goyanima, Piatana, the new Pishin Amyame, Those any, Tana de Dinaka, Sanshin, any Piete, Lalabakisa, Piosu, Amyame, Those at the any. Wagon Labian Pete, Kudu Kamu Loyale Gaune, Omian Joja Jinigule, Pani Jubinane, Shakam Pete. Danielani Taujani, Sinini, Mwiduri, Gangju Pete. Daniganini, Botuni, Mwiduri, Doka Pete, Dili Guganani, Jubine, a new young Biao Migo young Whippy, Lucia Kesa, Samiba. A pure young Bamwe lady, Piakalubi. Loyashia, Sudama, Sudam Jejing with Joma, may Jesu Timber. A good car, Salanazi Amarado, Taja, Dalmina, Hosan Ibe Pibarak, ma'am. Taja name with Alo, Migalaba. Natana said, Dogune August Land, Nasset Niani, Tonsa Diani, Dodre Ma. But what do Demune or Mimuri Shime? Lumiowe Jobe, may a Yawin and Sasa be loaded, no Jobe, may. We can go me, make on sweet on talk with Yame. A young lane at the lamp for me. Go there, a there you are cheated. Midazu, amuse me, jigger, jammer, you drug with the DCM. Key the low gown,
အရဝေးအောင်ကောင်းသောသတင်းစကားချုပ်မယ်နိုင်ငံရခြားနဲ့ဆက်ဆက်သောကိစ္စဆောင်ရွက်သူတွေမှာကောင်းသောသတင်းစကားနဲ့အလိုပြည့်စုံခြင်းနဲ့ပြည်ပလမ်းကြောင်းပေါ်ပေါက်အကျိုးပေးခြင်းကိုမြေကြီးလက်ခံမတွင်ချုပ်မယ်ချက်ချင်းဆုံးပြတ်ပြီးရလုပ်ကံခြင်းတို့ရဲ့ကောင်းသောအကျိုးဆက်ရရှိမယ်ဒီဒီမေးခြင်းတဲ့အကြောင်းလေးပေါ်လာရင်ဒီစမ်းစမ်းနေဖို့ application ကိုအသုံးပြုပြီးတော့မင်းများလိုက်ယုံတဲ့ကိုတိုင်ကိုကြလူတွေလာမင်းတဲ့အတွေ့အကြုံမျိုးရရှိအောင်စူးစမ်းပေးထားမယ်ဒါကြောင့်စမ်းစမ်းနေဖို့ application ကိုယုံကြည်စွာသုံးချနိုင်ကြောင်းတင်ပြပါမယ်22ရက်နေ့ကပြောင်းလဲခြင်းနဲ့တိုးတက်ခြင်းကံပေါ်တဲ့နေ့ရာရာဆင်ပြေမဲ့နေ့23ရက်နေ့မှာငွေကြေးကံကောင်းမဲ့လက်ပွင့်မဲ့လူပြည့်စုံမဲ့အဲ့ဒီနေ့မှာခေါင်းဆေးကောင်းလျှော်ပြည့်လဲထူကောင်းမဲ့24ရက်နေ့မှာရန်တိုက်ခံနေလဲထိတ်တိုက်တွေ့ပြီးတော့စိတ်နှောင့်ရှက်တွေဖြစ်တတ်တယ်25ရက်နေ့မှာပေါ်လာတဲ့ခွင့်ရည်တွေကိုလက်တွေသုံးချပြီးတော့ဘဝတန်လန်းကိုရနိုင်တယ်26ရက်နေ့မှာရာပိုင်ခွင့်နဲ့လက်ဝဲပြန်ရခြင်းတိုးတက်ခြင်းကြောင့်မဲ့28ရက်နေ့မှာစုပေါင်းလုပ်ငန်းအကျိုးပေးမယ်မိကောင်းဆွေကောင်းထောက်ကူရမယ်28ရက်နေ့အပြိုင်ဆိုင်ကြားတိုးတက်မယ်တခုတည်းမကတဲ့လုပ်တွေကိုလုပ်ရမယ်29ရက်နေ့မှာလမ်းကြောင်းသစ်ပြောင်းပြီးတော့လုပ်ကင်ခြင်းတို့ရဲ့အကျိုးပေးမှုကိုကြုံမယ်30ရက်နေ့ထူးခြားတဲ့ငွေကြေးလက်လာပါကံကောင်းခြင်းနဲ့တိုးတက်ခြင်းကိုကြုံမယ်အဲ့ဒီနေ့ဓနသိတိနဲ့ကစမ်းရှင်တဲ့နေ့ဖြစ်တယ်လက်ပွင့်စေတဲ့ကရှိတယ်31ရက်နေ့မှာတော့လာပြင်းနေတဲ့တိုက်ဆိုင်နေအဲ့ဒီသွာလာစဉ်တွေ့တဲ့လူကံပုဂ္ဂိုလ်တို့ကိုလှူဒါန်ပါဇာတာပတိနေဗုဒ္ဓနေစနေနေမွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေတနင်္လာမွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်မယ်နှစ်ခွန်ကိုကနန်းနေအကျိုးပေးတယ်အဖြူစိမ့်မိကိုရောင်တို့ကိုဝစ်စစ်သုံးဆွဲပြီးလူရှိရာကိစ္စဆောင်ရွက်ပါနေနီးပါးမှာရှိတဲ့ဘုန်းတော်ကြီးကြောင့်မှစံလူပါယေရှုတင်ပါတယ်အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာစနေနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဩဂတ်လ22ရက်နေ့ရက်နေ့31ရက်နေ့တော်တွင်ဟာအထူးကောင်းတဲ့ကာလဖြစ်တယ်ရှားပိုင်ခွင့်နေလဲဝဲပြန်ရမယ်ရန်နဲ့ရှင်ပြီးလောက်ရမယ်အခက်ခဲနဲ့ကြုံပြီးမှအောင်မြင်မယ်ပြဿနာဟောင်းနေရက်တံပြီးမှအစ်စ်ကိုစားရမယ်စိုးမြောင်တဲ့ကောင်းခြင်းတွေကိုကြုံမယ်ဂတိပြတ်တဲ့သူတွေနဲ့တွေ့မယ်ရံတိုက်ခံနေတဲ့ထိတ်တဲ့ရင်ဆိုင်ပြီးမှအောင်မြင်မယ်ပစ္စည်းလောင်ခြင်းဈေးကစားခြင်းမပြုရဘူးလုံးသမျှအခက်ခဲကြကတိုးတက်အောင်ဆောင်ရွက်နိုင်တယ်ရံတွေကိုထိတ်တဲ့ရင်ဆိုင်ပြီးအနံ့ယူနိုင်တဲ့ကာလဖြစ်တယ်အပျက်စီးမှန်သမျှကိုဖယ်ရှားလိုက်ပါအစ်စ်ထူးထူးခြားခြားဝင်ရောက်အကျိုးပေးလာပါလိမ့်မယ်ဒီဒီမေးခြင်းတဲ့အကြောင်းလေးပေါ်လာရင်ဒီစမ်းစမ်းနေဖို့ application ကိုအသုံးပြုပြီးတော့မင်းများလိုက်ယုံတဲ့ကိုတိုင်ကိုကြလူတွေလာမင်းတဲ့အတွေ့အကြုံမျိုးရရှိအောင်စူးစမ်းပေးထားတယ်။ဒါကြောင့်စမ်းစမ်းနေဖို့ application ကိုယုံကြည်စွာသုံးချနိုင်ကြောင်းတင်ပြပါမယ်။22ရက်နေ့မှာရန်နဲ့ရှင်ပြီးလောက်ရမယ်။အတိုက်ခံနေများမယ်။23ရက်နေ့ရပိုင်ခွင့်တွေလဲဝဲပြမယ်အခက်ခဲတွေကြောလာနိုင်တယ်ရေမှန်းချက်သစ်ကိုလုံနိုင်တယ်24ရက်နေ့မှာလုပ်ငန်းကံဘဝကံတိုးတက်မယ်အရဝေးနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တဲ့ချိုးပေးမယ်25ရက်နေ့ထူးထူးခြားခြားကံကောင်းတဲ့ရက်ဖြစ်တဲ့အရာရာဆင်းပြေမယ်26ရက်နေ့မှာအပြိုင်ဆိုင်အလုံးကိုရှင်ပြိုင်အောင်မြင်မယ်29ရက်နေ့မှာရန်နဲ့ထိတိုက်တွေ့မယ်ပြဿနာဟောင်းတွေနှစ်ခုဖြစ်ရှိရမယ်28ရက်နေ့မှာအမျိုးသမီးမိတ်ဆွေကြီးကဲတူးတံမှာကူညီရမယ်စမ်းဖွဲ့မယ်လိုရာပြည့်စုံမယ်29ရက်နေ့မှာအရဝေးနဲ့ပတ်သက်တဲ့ကောင်းခြင်းသတင်းစကားကြုံမယ်လူမျိုးခွဲအချိုးပေး30ရက်နေ့လက်ပွင့်ချင်းကပ်ပွင့်ချင်းကြုံမယ်အဲ့ဒီနေ့ဟာဒနာသိတိနဲ့ကစမ်းရှင်တဲ့နေ့လည်းဖြစ်တယ်လက်လာပါအတွက်ထူးကောင်းတယ်31ရက်နေ့မှာရန်နောက်ဆက်တင်နဲ့ရှင်ပြီးမှအောင်မြင်မယ်အဲ့ဒီနေ့လာပြင်းနေ့နိယဖျားစီတီဒီမှာလှူပါသွာလာရင်တွေ့တဲ့သူတွေကိုအလှူဒါနပြုပေးပါဇာတာပတိနေ့စောင်းချန်နေ့စနေနေ့မွေးသူတွေကောင်းကျိုးပေးလိမ့်မယ်အင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေဒုက္ခပေးတတ်တယ်အပြာရောင်အနီရောင်ကျက်သွေးရောင်တို့ကိုသုံးပါ36ခုကတည်းနေ့ကျိုးပေးပါတယ်အနီရောင်ပန်းပွင့်တို့ဖျားတင်ပြီးလောရဆူတောင်းမှာဆူတောင်းပြေပါမယ်ယေရှုတင်ပါ